စစ်ကောင်စီတပ်နဲ့ရခိုင်တပ်တော် AA တို့အပြစ်ရထားပြီးမယ်ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလဝါမြို့နယ်တွေကစစ်ဆောင်ဒုက္ခသည်9000နီးပါးဟာလက်ရှိအချိန်အထိနေရမပြောင်းနိုင်သေးဘူးလို့ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ကပြောကြားလိုက်ပါတယ်အပြစ်ရထားတာတလကြောကြာရှိလာပြီးမယ်လမ်းပန်းဆက်သွယ်ရေးနဲ့စားဝတ်နေရေးအပါအဝင်အထွေထွေအခက်အခဲတွေကြောင့်စစ်ဆောင်ဒုက္ခသည်တွေနေရပြန်ဖို့အခက်ကြုံနေရတယ်လို့ UNOCHA ကပြီးခဲ့တဲ့ဇန်နဝါရီလ17ရက်နေ့မှာထုတ်ပြန်တာပါအဲ့ဒီဒေသကစစ်ဆောင်ဒုက္ခသည်တွေဟာတကြောပြန်တိုက်ပွဲတွေကြောင့်အိုးရင်စွန်ခွာထွက်ပြေးနေရတဲ့စစ်ဆောင်ဒုက္ခသည် 16,000 ကျော်ရှိပြီးဒီအရေးအတွက်ဟာအရင်နဲ့လက်ရှိစစ်ဆောင်ဒုက္ခသည်စုစုပေါင်းအရေးအတွက်လို့လည်းသိရပါတယ်စစ်ပေးဆောင်တွေအနေနဲ့နေရပြန်ဖို့အတွက်နေအိမ်တွေမီးရှို့ခံရတာကြောင့်နေစရာမရှိတော့တာတိုက်ပွဲကြောင့်လုပ်ငန်းတွေပျက်စီးသွားတဲ့အတွက်ပြန်လည်ရပ်တည်ဖို့ခက်ခဲတာကျေးရွာတွေအနီးမှာစစ်ကောင်စီတပ်ဝင်ရောက်တပ်ဆွဲထားတာမြေမြုံပိုင်းအနေရတွေကြောင့်နေရမပြန်ရဲကြသေးတာလို့စစ်ဆောင်ရေးကိုညီနေသူတွေကတန်လွင်ကြိုင်းကိုပြောပါရယ်ရခိုင်တပ်တော် AA နဲ့စစ်ကောင်စီတပ်တို့အပြစ်ရထားပြီးမယ်နှစ်ဖက်စလုံးမှာစစ်စေးဂိတ်တွေချထားဆဲဖြစ်ပြီးတန်တရာလုံးဝကင်းစင်တဲ့အခြေအနေမဟုတ်လို့ဒေသခံတွေနဲ့စစ်ဆောင်ဒုက္ခသည်တွေမှာဘေးကျန်နှံ့ကျန်အခြေအနေနဲ့ရင်ဆိုင်နေရတာပါတိုက်ပွဲကာလအတွင်းကပိတ်ပင်ခဲ့တဲ့အရေးပါတဲ့လမ်းမကြီးတွေနဲ့ရေလမ်းကြောင်းတွေကိုတော့ပြန်ဖွင့်ပေးထားပြီးရသေးတောင်ပုံနာကျွန်းကားလမ်းကိုတော့စစ်ကောင်စီတပ်ကဒီကနေ့ထိပိတ်ပင်ထားတယ်လို့ UNOCHA ကဆိုထားပါတယ်ရခိုင်ပြည်နယ်အတွင်းကအဓိကလမ်းမတွေကိုပြန်ဖွင့်ပေးလိုက်တာကြောင့်ထိခိုက်ခံစားနေရတဲ့သူတွေနဲ့စစ်ဆောင်တွေအတွက်စာနယ်ရိတ်ခါကျန်းမာရေးအပါအဝင်လူသားချင်းစာနာမှုအကူအညီတွေပြန်လည်စတင်ခွင့်ပြုထားပေမဲ့ပူသီးတောင်မောင်တော်ရသေးတောင်မြောက်ဦးမင်းပြမြေပုံမြို့ကြောက်တော်နဲ့ပေါတော်စတဲ့မြို့နယ်ရှစ်ခုမှာတော့မြို့ပေါ်မှာသာလှုပ်ဆောင်ခွင့်ပေးထားတယ်လို့လည်းသိရပါတယ်UNOCHA ကတော့စစ်ကောင်စီရဲ့လုံခြုံရေးတင်းကျပ်မှုတွေကန့်သတ်မှုတွေနဲ့လူသားချင်းစာနာမှုအကူအညီပေးရေးလုပ်ငန်းတွေဟာအဟန့်အတားဖြစ်နေရတယ်လို့ဆိုထားပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA အဆိုအရမြန်မာနိုင်ငံမှာ2022ခုနှစ်နှစ်ကုန်အထိနေရစွန့်ခွာနေရသူစုပေါင်း 1.5 သန်းကျော်အထိရှိလာပြီလို့ထုတ်ပြန်ထားပါတယ်။